VOA မြန်မာပိုင်းအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်။အခုတော့ဒီပြီးခဲ့တဲ့သတင်းလာနေကကွယ်လွန်သွားတဲ့အရင်ကဆိုဗီယက်ခေါင်းဆောင်မီခေးကော်ဘာချော့ဖ်နဲ့ပတ်သက်ပြီးတော့ဥကြောဆန္ဒကိုမြင်းမြန်းတင်ပြသွားပါမယ်ရှင်။ဥကြောဆန္ဒရှင်ဒီဆိုဗီယက်ခေါင်းဆောင်မီခေးကော်ဘာချော့ဖ်ကဟိုဟာသူဟာစစ်အေးတိုက်ပွဲကိုပြီးဆုံးအောင်လုပ်ခဲ့သူအနေနဲ့ဒီချီကျူးတန်နေရောကြားခဲ့ရသလိုဒီလိုမျိုးဟိုပြစ်တင်ရှုံချတာနေလဲသူကကြုံခဲ့ရသူပါရှင်။အဲ့ဒါလေးကိုသုံးသပ်ပေးပါရှင်။ဟုတ်ကဲ့မစ္စတာဂိုဗာရှော့ကိုလူရီရဲ့သုံးသပ်ချက်မှာလူရီကိုစုလုံးကကိုပေါ့ကိုကျူစီဘွားကိုအခြေခံပြီးတော့သုံးသပ်ကြတာတွေ့ရပါတယ်ပထမဆုံးကတော့ဆိုတော့ဂိုဗာရှော့လူရီကြောင်းအကျိုးရှိသွားသူတွေဥပမာအဖြစ်ဆိုဗီယက်ပြည်ထောင်စုအတွင်းကနေပြီးတော့လွတ်လပ်မှုရသွားတဲ့တိုင်းပြည်တွေရှိတယ်။အဲ့ဒီနိုင်ငံတွေကလူရီကငါတို့လွတ်လပ်မှုရတယ်ဆိုပြီးတော့ဂိုဗာရှော့ကိုကျေးဇူးတင်ရတယ်ချီးကျူးရတယ်။အလားတူသောပဲအနောက်နိုင်ငံသူတို့နဲ့ပြိုင်ခဲ့ကြတဲ့အနောက်စုနိုင်ငံတွေကလည်းပဲဒီပုဂ္ဂိုလ်ကြောင့်ငါတို့ညီညာရေးရခဲ့တယ်ဆိုပြီးတော့သူကိုချီးကျူးကြတယ်ဂုဏ်ပြုကြတာကိုအများကြီးတွေ့ရပါတယ်။အဲဒါပေမဲ့တစ်ချိန်တည်းမှာပဲသူတို့အကျိုးစီးပွားကိုဆန့်ကျင်သွားတယ်လို့ထင်တဲ့လူတွေကသူကိုချုပ်ချရပါတယ်။အထူးသဖြင့်ရုရှားနိုင်ငံကအမျိုးသားရေးဝါဒီတွေကသူကြောင့်ရုရှားနိုင်ငံကဂုဏ်သက်ခါကျဆင်းနေရတယ်ရုရှားနိုင်ငံအစိမ်းကမိမ့်မိန်သွားတယ်လို့သူတို့ဝေဖန်ကြတာရှိပါတယ်။အဲတစ်ချိန်တည်းမှာပဲကွန်မြူနတီရလည်းပဲကမ္ဘာမှာကွန်မြူနတီအင်အားကြီးဆုံးကွန်မြူနတီဘို့အချိုက်ချာကြီးဟာဒီလူရဲ့လူရကြောင့်ကြာဆုံးပြုတ်ကွဲသွားခဲ့ရတယ်ဆိုတော့ကွန်မြူနတီကလည်းသူကိုချုပ်ချရတာရှိပါတယ်။ဒါကကိုအကျိုးစီးပွားနဲ့ကိုပြောကြတာ။ဒါပေမဲ့တမတ်တမတ်ဒီသုံးသပ်သူတချို့ကပေါ့လေဘယ်လိုပြောကြလဲဆိုရင်မစ္စတာဂိုဗာရှက်လက်ထက်မှာရုရှားဆိုတဲ့ဂုံသိက္ခာဟာအရင်ကတော့မရှိကြပဲမှိမ့်မှိမ့်သွားခဲ့တဲ့အတွက်ကြောင့်အခုအချိန်မှာပူတင်လက်ထက်မှာဒီအမျိုးသားရှေ့ကပြန်ပြီးတော့အချိန်ရလိုက်ပြီးတော့သမ္မတပူတင်ခေါင်းထောင်လာဖြစ်တယ်လို့လည်းသုံးသပ်ကြပါတယ်နော်ဟုတ်ကဲ့ဆရာအဲ့တော့ဒီပြည်တွင်းမှာရောသူ့ရဲ့လောက်ရက်နဲ့ပတ်သက်ပြီးတော့ထောက်ခံသူတွေရှိလားရုရှားအစိုးရဂျန်နရယ်ပေါ့နော်ရုရှားအစိုးရရဲ့သဘောထားရောသူ့အပေါ်မှာဘယ်လိုရှိပါလဲရှင်ရုရှားအစိုးရသဘောထားပြောမယ်ဆိုတော့ပထမဆုံးသမ္မတပူတင်ကမစ္စတာဂိုဗာရှော့ကိုဝန်လုံးတဲ့ဟာကို deepest condolences သူ့ရဲ့အနှဆိုင်ဆုံးဝန်နေပါတယ်လို့ဖော်ပြပါတယ်နောက်သူကအချက်လက်ကိုနှစ်ခုထောက်ပြတယ်အဓိကအဖြစ်ပထမတစ်ချက်ကတော့ဒီမစ္စတာဂိုဗာရှော့ဖ်ကဆိုဗီယက်ခေါင်းဆောင်တွေအထက်မှာပြုပြင်ပြောင်းလဲရေးဟာမဖြစ်မနေလိုအပ်နေပြီဆိုတော့သဘောပေါက်ခဲ့တဲ့ခေါင်းဆောင်ဖြစ်တဲ့အတွက်သူချီးကျူးပါတယ်။ဒါပေမဲ့လည်းမစ္စတာဂိုဗာရှက်ဒီအနောက်အုပ်စုနဲ့ထာဝရညီညာရေးကိုတည်ဆောက်နိုင်နိုင်မယ်လို့သူလွဲမှားစွာယုံကြည်ခဲ့တယ်အထင်မှားခဲ့တယ်ဆိုပြီးတော့သူကပြောပါတယ်။ဒါအစိုးရရဲ့အပေါ်ဒါကြောင့်လည်းပဲအခုသမ္မတမစ္စတာဂိုဗာရှော့ကိုဒီတကယ်အထင်ကြီးပုဂ္ဂိုလ်တွေထားရှိတဲ့လူစင်းနိုင်မှသူထားရှိမှဖြစ်ပါတယ်သို့သောနိုင်ငံတော်ဇာပနအနေနဲ့တကြုံမလားမတူကြူလားဆိုတော့မသိရသေးပါဘူးသို့သောလည်းပဲဒီဆိုဗီယက်ဒီရုရှားနိုင်ငံကပဲယူကရိန်းမှာတာဝန်ကျနေရရှိကြပါဆိုရင်ဒီကသစ္စပေါက်ပဲငါတို့ရဲ့ဆိုဗီယက်အင်ပါယာကိုတပင်းဖြိုခွဲခဲ့တယ်ဆိုပြောကြပါတယ်ဆိုတော့တိုင်းပြည်တွင်းမှာကျန်တဲ့လူတချို့ကလည်းသမတ်နဲ့မစ္စတာဂိုဝါရှက်လက်ထက်မှာဒီမိုကရေစီအလင်းရောင်ကိုသူတို့မြင်ခဲ့ရတယ်အဲလွတ်လပ်မှုတစွန်းတစားခံစားခဲ့ရတယ်ဆိုပြီးချီးကျူးရလည်းရှိပါတယ်ခင်ဗျာပြည်တွင်းရဲ့သဘောထားဟုတ်ကဲ့ဒါဆိုရင်ပြည်သူလူထုပုံမှာအမြင်ပြည်သူလူထုရဲ့သူ့ဘော်တဘောရာအမြင်ကတော့ကျမတို့သိဖို့ခက်ခဲတာပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့ပြီးတော့သူကစစ်အေခစ်ကိုဒီလိုသွေးထွက်တန်ရုံမရှိအောင်အဆုံးသတ်စေခဲ့တဲ့လူဖြစ်နဲ့ဒီ1990ပြည့်လွန်နေ့တွေမှာသူကနိုဘယ်ဆုရောင်းမှာရခဲ့သူဖြစ်ပါတယ်ရှင်အဲ့တော့နိုင်ငံတကာစွမ်းဆောင်ရည်အနေနဲ့ရောသူ့အနေနဲ့ဘာတွေများလုပ်ခဲ့တာရှိပါလဲရှင်ဟုတ်ကဲ့စစ်အေခစ်ကိုသူအဆုံးသတ်စေခဲ့တယ်မှန်ပါတယ်သို့တော်လည်းပဲစစ်အေဒီwin-win situation နဲ့အဆုံးသတ်သွားရလို့ပြောဖို့ခင်မထင်ပါရဲ့။ဘာကြောင့်လဲဆိုတော့အဲ့ဒီတော့သမ္မတ Ronald Reagan ကိုယ်တိုင်က I want the Cold War ဆိုပြီးတော့လက်မထောင်ခဲ့တော့ Mr. Gorbachev ဆီဆုံးသူဖြစ်သွားပြန်တော့ဆိုတော့အဲ့ညမှာလည်းပဲရုရှားပြည်သူတွေဆိုဗီယက်ကိုထောက်ခံခဲ့တဲ့လူတွေဘက်ကဘဝမကျစရာကြုံခဲ့ပါရဲ့။ဒါပေမဲ့သူရဲ့အကြီးမားဆုံးစွမ်းဆောင်မှုကတော့ကမ္ဘာညဉ့်ဉာဏ်ရေးအတွက်မရှိမဖြစ်လိုအပ်တဲ့ nuclear လည်းနဲ့ဖြစ်သင်းရေးစီအားပြိုင်ဆိုင်မှုကိုချော့ချဖြစ်သင်းနေတာဖြစ်ပါတယ်ဆိုတော့ဒီ nuclear လည်းနဲ့ကိုဖြစ်သင်းခဲ့တာဟာကမ္ဘာကြီးတစ်ခုလုံးမိဟွန်းတောက်မဲ့ဘေးကကမ္ဘာပြည်သူတွေကိုအနောက်တိုင်းကအရှေ့တိုင်းမခွဲရုရှားပြည်သူတွေပါဝင်အကုန်လုံးကိုညဉ့်ဉာဏ်သက်သာမှုရရှိစေခဲ့တဲ့အတွက် Mr. Gorbachev ဒီကိစ္စကိုတော့အမြဲတမ်းထောက်ခံအားပေးသင့်တဲ့လုပ်ငန်းစွမ်းဆောင်ချက်လို့ကျွန်တော်မြင်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဦးကျော်စန္ဒပြီးတော့သူကလေအဲသူ့ရဲ့မော်ဒါတွေကဒီကျွန်မတို့အမြင်ဘောအမြင်ဆိုရင်တော့အရင်ကောင်းတယ်လို့ပြောရမှာပေါ့နော်ပြီးတော့သူ့ရဲ့မူဝါဒတွေမအောင်မြင်တဲ့အပိုင်းလည်းရှိပါတယ်ရှင်ဒါတွေသူ့ရဲ့မူဝါဒမအောင်မြင်ရတဲ့အပိုင်းရောဦးကျော်စန္ဒဘယ်လိုသုံးသပ်နိုင်ပါလဲရှင်ဟုတ်ကဲ့သူ့ရဲ့မူဝါဒဆိုတော့ပထမဆုံးသူ့ရဲ့မူဝါဒအကြောင်းကိုပြောရမယ်ဆိုရင်တော့သူကပြည်တွင်းနဲ့ပတ်သက်ပြီးတော့သူဘာလို့ခက်လဲဆိုတော့Glasnost and Perestroika ဆိုတဲ့သူအဲ့ခေတ်ကဆိုရင်တော်လေးကြော်ကြခဲ့တဲ့နာမည်ပါပ
Perestroikas are restructuring. So you have to use a chicken structure, chicken, you know, jump in my sweat the poor. Glassrooms are openness for it. We name it down, look my sweat the poor chipires. I know, look down here, Mass, we are digger anejaka babsicalis raw. The Perestroika CYS snipper, who got to go and have a CYS snipper, column pithy meta, who got to go and have an Irishin snipper level to add a pithy meta to chemists we are look by. Now we are the case of my loop, we name in that way, we find him through open as beamers we are to look at. So I don't look at it, you know, that just some arm, but don't just some guys want to set him up to Luyava. Okay. So do you have glass nose jar or Luria, pulling in a hoop by the heart. Lola threw out a quetrach in a pinary, time period, Subia Nangani, Wallace, Subia Pitongan Parad Nangania, a column through a quetrach in a Sano, Porto Lare, to the fin, boarding Nangani, Pieta, Ladia, Estonia, Yuarua, Izibunia, and Sabia, Tretoya, through a yen, Suare Luzua, that it should be a meaning of our stupid hour. Now we are Pirim, however, pulling me the hoopira, a parastriker, Nepila Jacama. Bahu chukai mungu swachalede kama tuye bahu ana babiomne power base misirabu. So tu tu bimbiomne yego taukame power base misirabu pisa wale. Aliyang tu jasungdwa yero piyama tungu warare. Okay, Vashen. Tasuen tu a di govachoba nuclear pieten yego ba tu a swan swan tamang loke tu Vashen. Tame aku talo pibon ne di Russia ga Ukraine ujujo ni re kaisama o govachoba ni ne pelu min da bol hashi ke melu siya tong tami ba la shen. Okay, the Guardian, the Russian, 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 the Russian